ခုမှနေဟိုယူဦးဆိုတဲ့ကောင်ကနေစူပုံပို့တာဆိုဟိုးခလေးပုံတော့အခုစူပုံကအဲ့ဒီထက်ဆယ်ဆတဲ့အောင်ဥသေးတယ်နော်နေရှောက်ပြီးတော့လူများလိုက်တွေအရင်မပြီးနဲ့အမေရိကန်မှာနေတယ်ဆိုတော့ရှောက်ပြီးအထင်မကြီးနဲ့သူမှဘာကိုပိုင်အိမ်မှမရှိဘူးနော်သူနေစရာအိမ်မရှိလို့လူများအိမ်မှာနေနေရတာနော်တိုက်ပြီးအထင်မကြီးနဲ့နေသိချင်တာတွေဘာတွေရှိလို့ရှိငါ့ကိုအရင်မေးအရောပြောကြလားအမနေမှယူယူလည်းရှိတယ်ငါလည်းရှိတယ်နေမဟုတ်တာတွေရှောင်မလုံးနဲ့နေယောက်ျားနဲ့ကွာတာအရင်မကြည့်ဘူးနေဒီကဒီကောင်းကောင်းလည်းအရင်မယုံနဲ့သူကငါသိတယ်သာပြောတယ်ငါသူ့မသိဘူးကြားလားအဲ့နဲ့အယူလို့ပေါ်လို့နောက်ပြီးတော့ဟိုးစံငါပြောတယ်ရှောက်လည်းမပြောနဲ့ကြားလားအဲ့ယူကသူ့ပုံနှင်းပို့ထားတာသူတင်ထားတာသူဟိုးခလေးတော့ဟာပုံတော့အခုသူ့ပုံကသွားမရှိပါမရှိနဲ့တခါတဲ့ငါမပြောနဲ့ဒဲဒီထဲတော့မှသုံးစားတော့အိုးဝင်နော်အဲ့ဒါတတိထားအေးငါပြောတာကိုကြားလို့ရှိရင်သိလို့ရှိရင်ငါပြန်ပြီးတော့ပြောခေါ်လို့မရဘူးဆိုလို့ရှိရင် voice message နဲ့ပို့ကြလားဒါပဲ okay bye bye god bless you တလရဲ့တော့တဲတဲလားဘာမနှခုရတဲ့ရဒီလေနိติซอบอากากะซีญาโกเยยตะปาลัสซาบูเยปาลัสซาบูเซวามินเตเตลุลุลอะคุนีตัลพาสเตอร์ออโกเลเพเยตูกออเมริกากอคาเดยะคีนิพอนอยเลพาสเตอร์ละทูเยเซโพโลเมริกาเซโพโลยูเลรอยิเตอยายูลอตระนาบิยออารอดามัสานากีนีอเวเกตออพุตระเนาะအခေါမျိုးနေရကဲဝဲတာအာတာအဖို့ဖိုးတကရကဲပြောအမေရကဲခေါ်လာရကဲတလာအနွန်နော်နေဘာညောတပါကဲတာတပါလူပါပွေဘာညောပါဖောလီဆိုစီကဲယွာခေဘွာကဲတောဖိုးတရာတပါကဲတာတသိညာတပါကဲပါတဲနာဘီယောရတာပတ်စနာကဲနေရကဲပြောရကဲမနူးလဲအဝဲတသိညာလော်တီပါတင်ရမူပါရမူရပါနဲ့ကြပြကွာဒီမြေတဝဲပါရမူမိတီလဲရပါမိတီလဲတင်ညာဝဲဟာတင်ညာဝဲနော်ခေါ်ပါရတော့အော်နီမာဖဲအဝဲကော်ရဘလော့နေတီဘူးရတဘလော့ခီဘလော့အဝဲဖဲဟက်သလိုဝဲတာလီမင်တာမလောခမျောတဲ့ယက်တမေယစီလီဆိုစီလောယနာပိုလီဆိုစီလောတမေယကေအက်စတီမာပါလောယကေဘက်တေခါလီမော်တမီယောနီလေယပပဒေခါဒယခုနာပဂေတာလီဆိုစီဟုဒါဒယဒုလကိဝရာမုခအောပွီနီလမွနွီနီနီယွာအောပွီနီလအဝိသယောနီလေဒုလအောလာဒုအခေါမျောကစောတိမာဘဝေကမနောအောကောဝါညောချက်နေဝါတက်ပောယေတော်တက်ဒီတလဘဘပဒေကလာတတူပွီလောအောမွနွီနီဘာပသသနာကေwith the order ta eta gwi order ta hu ta phol ji bole yo le mu kha chin ni kha ba te chu te cha ya le di to ni ke na ka to da be yo ni ke be yo ni ta te ya na ra ba ta le ye ke ro gi bwa mu ni ni phol la ni ye thi arar gi le bwa mu ni ni ta ye ga be ga to le be yo da ta ba o phle le ko be yo bu da ta me bo o phle le ko bwa gi nyo ko buသမီးရဲ့သမီးတလဘကညကောနေဩရာကောချာလာဩရာပြီနေလားရေရောလကောဘီယောဝေဘူးတမီးရေတို့ရလကကြက်လားဩရာရေဩရာလဘီယောကလားဘတဲ့ဝဘီယောနေကောဘလဘီယောဘီယောဘီယောကနာရမူပါနော်ရေတော့တဲသူတလအဝဲဘတ်နော်နော်တပါကဲရာရေကတူဘိုင်ညဘာရေကတူဘွဲရေကတူဘတ်ဝမီယာဒီတယူပါပတ်စံနာကေရောနေရေတဟောက်ကောဘာညောလို့တေတော်ရဆူရစုပါပါရေအော်ဒတကလောအလောက်ကလေတာဝဲသနတ်တာဝဲနေရပါကေဝါညော
ဝိသေတသိညတပါကဲတာရဲ့နော်အဝဲတော့သိသက်အေးလောစောပါယတတိသသောလားဘွာခိကသိသက်အေးနာကင်းနေတဲ့ဟိုရာယူဥဟီဒိုခေါ်တော့ဟာအိုဘွာဟီဟာတဲချူတဲချရာလောအွန်လိုင်းဘူးလောဖြစ်ဘူးဒါလက်ရှောင်းနေဝဲတာမက်ဆေ့ချာလောဖာအန်ဖတ်ရအောင်ကဟဲလကောမီရီကကချောမမာဂီတာဟာခူဟာတဲဘလောဘယောအမေဘညောအမေဟာတဲဘလောယူဘယောယူဘယမီကေဘယောနာကင်းနေယလေမထရောပါပါအောင်တလာယလေတဲချူတချာပါအောင်တလာယလေမထရောပါအောင်တလာယလေမထရောပါပါအဖိုလီကြီးဝါယေယေတော့ဒီကွာချက်နေနပလီဆိုစီဇာနပလီဆိုစီအလခလာတိညာလီဆိုစီခလာတလဘကညတပါကဲတာပါယကဲဘီယောပတဲ့တို့ယကဲဘီယောလာယကဲဘီယောလာယလေမာထရောတပါဝဲအဖို့မှုစိတ်ကွာယလေမာထရောတပါဝဲအပူဝဲတကားကားစိတ်ကွာယဲတော့သီးကွာအဝဲနေခေါမြတပါကဲတာပါခုနေဟာကောဘညလဘီယောမေဘကတောဘီယောလာဒီကောဘဘီယောခမရယမင်းလေမထရတော့ပါဖို့လီတယ်တဲ့ဘာသာဘာကတော့ဘယောမစ်သာလောဘယောအမေမင်းနုမတဲ့ဘာသာယလေမထရတော့ပါအဖို့မှုစိကွာယလေမထရတော့ပါအမားစိကွာယတမဘန်ဘာညာနကွာတလရနေပတလို့အော်အချင်းသီလနော်ယိုမီတကဲဝနာကင်းနေယတမဘာမပါယိုမီတကဲဝနာကင်းနေယတမဘာဖို့မှုပါယတမထရတော့ပါတလေရိုးတော့ဘာကညောတကလည်းဥတော့အသူသိလာကပေါ်ဟာတဲဝညောလဘယောဘာကညောကြည်နော်ဖာဝဲတာလားပတ်စားတော့လီဆိုစီတဲဝတိလေအဝဲဤနေလီဆိုစီတဲဝတိလေယွာတီလောမော်တီလောဘာကညောဒီဘကိဘဂောတာဝဲအစို့ဒီဘကိဘဂောတာဝဲတို့ဒီဘဒီညောလဘောလဘူယွာတီလောဟောကုတော့ကေတောလအဆွဲဆွာယွာတိလဝဲတဲ့ဘာကညောဒီကစအကေကောတာဝဲသောအခုနေရဲတော်သီးကွာဖတ်စတာအောကဘယောဂလူနေထွိသေးလောဟွာကဲလတောမစ်ရှနရီအခုနော်ယမစ်သီးကွာနေအဝဲသိဘလဝဲတကြီးတမိလောဘလက်ကြီးလာကြနေစနေအခမင်းနေဘလဟာခိဒတိနေနေဘလကြီးပလဲတာဟာဘလခိပလဲတာဒီနေစနေတမေပကညောလတဲ့ဒါတအတဲ့ဒါတမိတာတော်တမိပါဟာဟာဟာတဲ့ချူတဲ့ချာဒါဟာတဲ့ချေခွဲဒါဝီလာနီဟာဟာပလေဝဲတဲ့အဝင်းနီလောကတမိပါပေါ်ခွာပါလောကခက်သဲမှုခက်လလသိသဲအင်းနာကင်းနီခက်သဲမှုစေကလအောကောနာကင်းနီခက်သဲမှုစေကလဟာကောဘလဘယောဘယောဝီလာနီယမီရှေရဒအဝတ်အခွန်မျိုးနီမိပါလာဒါလေအိုယတဲ့ဒါမိတော်လောယတဲ့ဒါဒူးဒူးလောနီအတိလာတော့ယတောရနေတာအဝတ်ခော့ဆပါသတဲ့ဘာတော့ကဲလတောဖုစရာသရဒုပါစသရဒုမစ်ရှနရီသရဟကဘလဘယောမေဟာတဲဝညောလဘယောလီဆိုစီနေတောရာယောဟတိလောဘာကညောဒီအကေခေါ်တာဝဲတလဘာကညောစီတာနေအခေါ်မျောလူလောတမေထွိပါနဝါတလကေဘတောဖုတရာကေလမစ်ရှနရီခိုတဘူတာဘခုနာဟာတဲရတဘဘဘကလေယွာတီလောဘွာကညောဒီအကေခေါ်တာဝဲအစလောတလဘွာကညောစီတာနေလီဆိုစီဘူးနေလူဘာဖကွာလကလဝကလနေတတလအင်္ဂလိပ်ပါတေလမန်ပီယကလနေတတလလူတမိကရေပါတတိကရေပါတတိလဘယောပါတလလီဆိုစီဘူးနေတဲ့ဝရာယွာတီလဘွာကညောဒီအကေခေါ်တာဝဲသို့နော်လီဆိုစီလဘယောဖရာသခင်သည်မိမိပုံသဏ္ဍာန်နှင့်အညီလူယောက်ျားလူမိန်းမကိုဖန်ဆင်းတော်မူ၏တလကေဘယောမိကေကောအကေကောလာမိကေကေတလမိကေလူလောတလပွားကညတောင်ဖုတရလတပါကေဒါဘာဟာကိုဟာကိုဘညလဘယောမီတလဟာကိုဘချင်းချင်းနီအသာလောဝဲတိသရဘွာပေါ်မှုခတ်တဲ့ကျတဲ့ကျတာလောကခက်ဆဲမှုသဖာတယ်လို့ဒီသသိသအင်းတို့လော
ยมิเตอลอดอเวปลอเววีดอขีเวลอบัมนูเลขีเวดีนี่อเวมิเตราดูดูมิมิลอเวเตราตามิตาตอนี่ทีเลเตอวะเซเตดเมยเตอลอดเมวันนี้บยอลอยทีออยเลดูลอดวออมูบามิจานี่อเวดูดวอโอเพนนี่เตมอเตดูดูมอเตวะดบูเขาไม่บอกว่าก็อาริลต์อาริลต์สิ่งนั้นล่ะที่เราเสบหาลุเตระเจนี่นี่ว่าก็ย้อนโลกหาเตจุเตเจระนี่ปอมุแต่ละปอมุละหาเตจุเตเจระนี่แต่ไม่ว่าปอมุละอมุนะว่าเกิดเซมุตุนับว่าเกิดต่อโพสระหาเตว่าริพามุเนี่ยเพี้ยนี่เท่าไรดีเลยนี่เขาโคอุระดักลูตมีข้อว่าอุระดักลูตมีข้อดักดูตมีข้อหล่อเดี๋ยวนะหมอให้หมอประมาณโอเคปฏิรัตน์ผ่าทอดเพลาคำย้อนนี่เกิดอุระดักวายย้อเกิดอุระดักล้มล้อผ่าดักดีดบุญนิมดัลเลยวันที่เราเวลาดักผ่าพิลาดักผ่าทอดเพลาเนี่ยหรอคุณนี่ว่าก็สายว่ามาล้อปริปรากีเวลาพวกย้อนนี่หรอအခုတည်းနဲ့အဝဲဒီကေတောဖိုဒရာဟာစီတတဲလောဘာကညောလဘာမေအေအေယွာအေယွာအေယွာအေနာပဆန္နာကင်းနဲ့အသာဘူးနေတာအဲ့တာကွေးတော့ပါဟာတဲဝါရီဟာတဲလယူဘယောယတိယကေပယောနာကင်းနဲ့ယတမအောမဆောက်ဝိုင်းညောပါယိုးရရေကစကလောသူကေလတောဖိုဒရာသူကေလတရဒိုသူအိုးတော့အလာကပေါ်အစို့နေသူတစီတကဒိုသူတပထခုပါตลอดสุขเกตระเขามีนี่ตุตเปิดทักโควะตุอัตากระตุ้นสิทธิ์ผ่านนี่ตลอดโซ่เรศิษย์เอเดอออกก่อนนี่เด็กก็ขอละอัตปัจจุบันเด็กก็ขอละหาคือเทวายนอลละสุยสุปะละตลอดว่ามุนุนิพุทธราชิพันนี่เกมิจันนี่อันนี้ยึดคลุกเกว่ามุนุนิพุทธิบาตุสิญญาญาว่ามุนุนิพุทธิบาเนี่ยตุสิญญาญาตุตุลบายลิซอซิตะซอวามาซาดอตุเมฮาเตจุเตเจดาดิซอลอกาปอปอมุซุนิเกตราดุลิญะคายะปาเกออดุลมุตะนิลอเนติญะอาวะตินิรีรอลาลาดิอาวะติอะตะเกปูอะพลาดอลอพลาดอนิมนุเลเนฮาเตวากิมุมาเตอะยูอูเนเมဘီယောယကဘီယောရတဲ့ကယလမသရတော်ဘာဘာမနုလေမေယလမသရတော်ဘာဘာအဖို့လီစေကွာယလမသရတော်ဘာဘာအောစေကွာယကတုကသရတော်ဘာဘာအောစေကွာယတဲ့သူတလောအောကောနီကေဝရတောဖုသရမဆတော့အဝဲစီကေဝရဘွားကညောလာပမေတဲနေသူမရအဝဲမာပါလက်ထိကောဘွားကလူကလောယဟေလသလောဘွားကလူကလောနီเลขาระเลบยอดบลบลจี้อะเลโอบะเลตะดูบลบลเมดูนาดูพอดาดูกอมีกอที่โอบลบลซะกว่ายูอุบเลบาลีเอยูอุมาบะเบลลีตุตบะหัตเตชะลอยะตะกียูอุลตะบะซะบุนีดูนาดูพอดาออบะมีออบะทีตะกุบะโตตะกุตะกุบะอะกาโอลตะกอตะคลีกลาปะตุบะเบลลีမဆာယသိညာတခလယတကုတော့ဘာခီးပါဒီလိုယမင်ကုတော့ခီးနေရသူချုံမရမတလားကခုတော့လဟောက်တော့ဘိသူချုံမမတလဲတလရယကတောတာစိတ်ဘလူးမီယမဆာယတမပါယမင်အိုခိုဒိုယမင်အိုခဲနေချုံမလို့ယတဲသူတပုပါတမေတပချုံမဒီနေရီတပချုံမချေရီယယတဲရဘူးမော်တမီယောနေယတဲတော့တဲတာပါဖေယောနေတော့ရွာတီလော်ဝဲတာကီးရဲ့ဟောခုဖို့ဒီတော့ဘာကညတ်တူခေါ်တညာခေါ်ကဆရွာတီလော်ဝဲတာတတမီခေါ်ခလလတဘယောဘာကညောကဆရွာတတီလော်ဝဲလိခီမတဲ့အိုထော်ကေတာလတလဖလီဆော့စီတဲ့ကေတောဖိုဒရာဟတ်တဲမလဆူယီဆူပါတလတလော်ဘာကဲလာพัสเตอร์ออกก่อนเดี๋ยวมิเรมิเลอเวเตระมิตอเดี๋ยวบัมนุขบลอดเดอเวขีเวเลที่เราตาเล่มเมสโกเมสเออยี่เต็นอะบาลออี
နိုးဖဲဤလားနိုးသဘောဖဲဤလားနမိုးဖဲဤလားယစီညာလားနပတ်အမီဒီဤလားတဲမောတဲဝဲဘွာတဲဝဘာတစီညာဘာလီသင်ကြဝီဟန်ဖြီပြောခွန်မြောနေဟာတဲဝဲယနာနာဟုဘတ်တဲကြလားမေဘလတ်တဲတဲရဇနေဘလကွာရတမူဘာလားဘလကွာရတမူဘာဘလသုတမူစာတမူဘာဇနေလားဟာတဲရကျဆူယဆူပါကိုရတမူပါဟာတဲကျွတဲကျတာတပကတူပယောနာကိနေပမ်တော်လားတလကတူပယောတရင်းနေတသုတသောအွာမိတိကောကောပိတဲ့နေအိုရတသုတသောယမဟာကောမဒကတသုတသောလေယလူတိခပရမဒကတသုတသောလေယမစီကွာသူရသူခီလီသူတတဆဝတမူပါသူပါလသူသာလောဘတော်ဘလောဘကြီးဘွားဝါသေသူခတဲ့ရဒီသောဘမှုနေသူမာတော့ယာယီသူကပေါ်လို့သူပေါ်လို့ဆိုစီသူဟာတဲတာမူကြနေကွာသူဟာတဲပွားကြီးကြနေကွာတလဘွား SD ဟာတဲပွားကြီးဖားမှုညာတလဆောတဲ့ခက်သဲမှုပါ SD တော့ဖုတ်ရသေးဖိုင်သူယမင်းတဲသူတဲ့သူတက်ဆဲကြီးရတဘူးတကားကြီးတကားကြီးသူတက်ဆဲရတဘူးတက်ဆဲတဲ့ကြီးရတပါယမင်းစီကွာသူတဲ့သူတက်ရတပါသူမာတော့ရပါတာပါတာကြီးဒီလိုမေးယဒူမီကေဝါယကကူကွီစုဘေသူခတ်တဲ့ကျိုတဲ့ကျတဲ့ဖားမှုညာယေယေသာရီဒါပါခတ်တဲ့ကျိုတဲ့ကျတဲ့ဒူလိုအဘယမင်းသမှုဝါယကူကွီစုဘေတာဟောကွာတော့မာကြီးသူခတ်တဲ့တာဘာအမင်းပါကြီးခတ်တဲ့လိုဘီယောယူဘီယောအမင်းမျိုးယမင်းစီကွာသူတော့သူစီဆဲရတာပါသူတဲရီရတဲ့ဘူးလေသူခခီတော့ဟာပလော့ကီဘွားညောသူဆုံးမလို့ကဘူးတော့ရယမင်းအဒလူကနာလူကနာခဲ့သိခဲ့ရလားခွန်မြန်တပါကဲရပါနေသူတပါကဲရပါနေသူကထိပါတဲ့ယူယူကမတဲ့သူဒုတပတ်တာခွန်မြန်ရဲ့အဒလက်သူထိလာတဲ့ရသူတဲ့တကောတဲ့ရခွန်ရတဲ့ဖလာတော့သူဟာတဲလို့ဘွားရဘွားလို့သူခွေဒီနေနေယူကမအမအော်တော့နာနေဒီသူဆုံးမလို့ရူတနာပတ်သူသတိညာသွားတယ်သူကသူကလို့သူခေကပူတော့ရနမ်တော့ပါသူသူဝဲတာအွန်လိုင်းနေသူမင်းအလုံးအွန်လိုင်းပူတော့တပူနော့တော့ပါသူသူဖက်လက်ဖက်လက်နေရသိညာသူကြီးရသိညာသူလို့နေသူခေရတပူနော့တော့ပါနော်ဝါသူမာတော့ယူနေကွာတော့